အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမအီးဒေါ်စုတိုင်းရဲ့2023ခုနှစ်ဆယ်လပိုင်းအောက်တိုဘာလအတွက်အမီနာမအခရာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရရင်ဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုတောင်းမြေတာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာမကြီးဒေါ်စစလိုင်ရဲ့ဟောသံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာ7ရက်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီနာအတွက်ဟောသံကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓနယ်နဲ့စတဲ့အမိပိုင်ရှင်ဗုဒ္ဓနယ်နဲ့စတဲ့အမိပိုင်ရှင်တွေကအလုတ်အဟောင်းတွေကိုပြန်လုတ်ဖို့အခွင့်အရေးရလာလိမ့်မယ်အချို့ကအဲ့ဒီအလုတ်ကွာငါလုတ်ခဲ့တော့ကတော်တော်အဆင်ပြေတယ်အဲ့ဒီအလုတ်လေးသာပြန်လုတ်ရရင်ကောင်းမယ်ကွာလို့တန်းတနေတဲ့သူမျိုးရှိခဲ့မယ်ဆိုရင်တော့အဲ့ဒီလိုအလုတ်အဟောင်းတွေပြန်လုတ်ရမယ်အခွင့်အရေးတွေရလာမယ်အချိန်ကာလဖြစ်တယ်တဲ့ဒါဗုဒ္ဓနံနဲ့စတဲ့အမိပိုင်ရှင်နော်ဗုဒ္ဓနံဆိုတာကလဝနော်ရပလေရကောက်အဲ့ဒါတွေကဗုဒ္ဓနံမှာအဲ့ဒီအခရာတွေနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဖြစ်ပါတယ်နော်အမိပိုင်ရှင်တွေဖြစ်ပါတယ်အလုတ်ဟောင်းတွေပြန်လုတ်ခွင့်ရမယ်တဲ့ပြီးတော့အချိုးတူအလုတ်တွေအောင်မြင်လိမ့်မယ်နော်စတူရှယ်ယာလုတ်တာအချိုးတူလုတ်တာအဲ့ဒီအလုတ်တွေဆိုရင်တော့အောင်မြင်မှာပါတဲ့ပြပခီးစင်အစီစဉ်ရှိတဲ့လူတွေဟာကိုမှန်းထားတဲ့အချိန်ကာလထက်စောပြီးတော့ခကြီးဖြစ်သွားလိမ့်မယ်ဒါကြောင့်ဗုဒ္ဓနံနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဆိုရင်တော့နော်ပြပနိုင်ငံခြားခီးတွေကိုစီစဉ်ထားတဲ့ဆိုရင်မိမိစီစဉ်ထားတဲ့နေ့ရက်ထက်စောနိုင်လို့ရပါတယ်ကွာဘယ်နေ့မှပါဆိုရက်အချိန်နေနဲ့စိတ်အေးအေးမနေပါနဲ့အဲ့ဒီထက်စောပြီးခီးစဉ်ဟာရုတ်တရက်ဖြစ်ပေါ်လာနိုင်တဲ့အတွက်ကြောင့်အကောင်လုံးအလုံးစုံကိုပြင်ဆင်ထားဖို့လိုအပ်ပါတယ်နော်နော်လက်ရှိလုံးနဲ့တွဲလုပ်ဖို့အလုံးအစ်စ်ပေါ်ပေါက်လာနိုင်မယ်တဲ့နော်ခုနကထိတ်ဆုံးကပြောခဲ့တယ်အလုတ်အဟောင်းတွေကိုလည်းပဲပြန်ပြီးလုပ်ရဖို့အခွင့်အရေးရမယ်လို့ပြောတယ်လို့အခုဒီတစ်ခါမှာတော့လက်ရှိအလုတ်နဲ့လက်ရှိအလုတ်ဆိုတာအခုလုပ်နေတဲ့အလုတ်ရှိမယ်ဆိုရင်အဲ့ဒီအလုတ်နဲ့တွဲရဲ့ဒီအလုတ်ကိုဖြုတ်ပြီးနောက်အလုတ်ပြောင်းတာမဟုတ်ဘူးနော်ဒီအလုတ်နဲ့တွဲပြီးတော့ကိုလုပ်ဖို့အခွင့်အရေးရမယ်နောက်ထပ်အလုတ်အသစ်တစ်ခုကိုလည်းပဲရနိုင်တယ်ပြောရရင်တော့ဗုဒ္ဓနယ်နဲ့အစပြုတဲ့သူတွေကအလုတ်နဲ့ပတ်သက်တဲ့ကံတော့ဒီလာထဲမှာအတော်ကောင်းတယ်အဲ့တော့ပညာရေးကောင်းမွန်တဲ့ကာလဖြစ်တယ်နော်ပညာသင်နေတဲ့သူတွေဆိုရင်လည်းနော်လူငယ်လူကြီးလူလက်အားလုံးပေါ့နော်ပညာသင်ကြားနေတယ်ဆိုရင်ပညာရေးနဲ့ပတ်သက်ပြီးတော့အထူးကောင်းမွန်တဲ့လဖြစ်တယ်။ဟောခဏလေးနော်ဆက်မရှိတော့လိုက်ပညာရေးနဲ့ပတ်သက်ပြီးအထူးကောင်းမွန်တယ်ဆိုတဲ့ပုံစံကိုနားလည်ရမှာကစာမေးပွဲဖြည့်ရင်ဒီလိုအချိန်ကာလတူစာမေးပွဲအောင်ဖို့တွေ့နောက်တစ်ခုပညာရေးနဲ့ပတ်သက်ပြီးတော့လည်းပဲဝင်ခွင့်ဖြေတာတို့เนาะဒါတွေဆိုရင်လည်းပဲသူကအောင်မြင်ဖို့เนาะဝင်ခွင့်ရဖို့တွေ့ကူတယ်ကျောင်းလျှောက်ရင်လည်းကျောင်းရဖို့တွေ့ကူတယ်เนาะအဲ့ဒီလိုမျိုးကိုဆိုလိုတာဖြစ်တယ်အဲ့တော့နောက်တစ်ခါအိမ်အောင်ရေးအရကြီးနေဆိုရင်အိမ်အောင်ဘက်ကမိမိထက်အသက်ကွာပြီးကြီးနေသူဖြစ်တယ်ဆိုရင်တော့တဲ့ကျဲမာရေးကရုပ်ဆိုင်ပေးရမယ်တဲ့ကိုယ့်ရဲ့အိမ်အောင်ဘက်အိမ်အောင်ဘက်ဆိုတာခင်မုန်းကိုပြောတာလည်းမဟုတ်ဘူးဇနီးကိုပြောတာလည်းမဟုတ်ဘူးနော်ဗုဒ္ဓဘုရားနဲ့အဆပြည့်တဲ့သူကအမျိုးသားဖြစ်ရင်ဇနီးအမျိုးသမီးဖြစ်ရင်ခင်မုန်းကိုယူညွန်းတာဖြစ်ပါလေနော်အဲ့တော့ကျဲမာရေးကရုပ်ဆိုင်ရမယ်အချစ်ရေးအောင်မြင်မယ်တဲ့နော်အချစ်ရေးနဲ့ပတ်သက်ရင်တော့အောင်မြင်မှာဖြစ်ပါရဲ့တဲ့ကျမ်းမာရေးရတော့အာသီးရောင်နာနဲ့လေချောင်းနာတာလူဖြစ်နိုင်တယ်ဒါတို့တော့တတိထားဖို့လိုပါတယ်တဲ့နော်နောက်တစ်ခါအဲ့ဒီဗုဒ္ဓနယ်နဲ့အစပြည့်တဲ့သူတွေရဲ့နော်ကိုယ့်တို့ပြုတဲ့နဲ့အချက်ကတော့ဗုဒ္ဓနေ့တိုင်းစွန်းကတ်လူပြီးအချိုးပွဲအနေနဲ့ရွှေထမင်းတပွဲကိုပြင်ဆင်ပြီးကတ်စုဖို့ဖြစ်ပါရဲ့ရွှေထမင်းဆိုတာသိတယ်နော်ကောင်းမြင်းရွှေထမင်းကိုပြောတာပါအဲ့တော့အဲ့ဒါကိုကတ်စုရမှာပါတဲ့